တောမျိုးလေးကနေပြန်ပါလာတဲ့တထေးသမီးရင်းလေးကိုသူ့ရဲ့မိဘအရင်းတွေကပြန်ရှာတွေ့သွားကြပါတယ်။သူမအိမ်ကိုရောက်တဲ့ပထမဆုံးနေ့မှာပဲအာတိတန်နဲ့အိမ်ဖော်မလေးကသူမအကြောင်းအတင်းအဖျင်းပြောနေတာကိုမတော်တဆကြားလိုက်ရပါတယ်။ဒါပေမဲ့အဲ့ဒီအိမ်ဖော်မလေးဟာသူမရဲ့ပြောစကားတွေကြောင့်ဒုက္ခရောက်တော့မယ်ဆိုတာကိုတော့လုံးဝမထင်ထားမိပါဘူး။ကောင်မလေးကစိတ်ဆိုးမှန်ဆိုးနဲ့သူများအတင်းပြောတဲ့သူတွေရဲ့ပါစက်ထဲကနေရှောက်တီးတွေထွက်လာပါစေလို့ကျိန်ဆဲလိုက်ပါတယ်။အစကတော့အိမ်ဖော်မလေးကဒီစကားကိုအတိမမတ်ပဲလှောင်ပြောင်းနေတော့မှာပဲဒါပေမဲ့မကြခင်မှာပဲလဲချောင်းထဲမှာတခုခုခံနေတယ်လို့ခံစားရပြီးတကယ်ပဲပါစက်ထဲကနေရှောက်တီးတွေတစ်လုံးပြီးတစ်လုံးအန်ထုတ်လိုက်ရပါတော့တယ်ကောင်မလေးမှာသူမပြောသမျှတကယ်ဖြစ်လာစေတဲ့ထူးခြားတဲ့စွမ်းအားရှိနေပြီးသူမကိုရန်စားတဲ့သူတိုင်းဟာအကျိုးဆက်ကိုခံစားကြရတာပါအိမ်ကိုပြန်ရောက်တဲ့အခါမိဘတွေကသူမကိုနွေးနွေးထွေးထွေးကြိုဆိုကြပေမဲ့ဒါတွေဟာဟန်ဆောင်မှုတသက်ပဲဖြစ်ပါတယ်တကယ်တော့သူမကိုပြန်ခေါ်လာရတဲ့အကြောင်းရင်းကမွေးစားသမီးရဲ့ကိုစားချမ်းသာတဲ့တထေးကြီးရဲ့လေးဖြတ်နေတဲ့သားနဲ့လက်ထပ်ပေးဖို့ပါမိဘတွေကသူတို့ရဲ့ရည်ရွယ်ချက်အမှန်ကိုဖုံးကွယ်ထားပေမဲ့အကိုဖြစ်သူကတော့သူမကိုမြင်မြင်ချင်းပဲအထင်သေးတဲ့အကြည့်နဲ့ကြည့်ပြီးတောကလာတဲ့သူကငါတို့မိသားစုနဲ့မတန်ဘူးလာရလန်းအတိုင်းပြန်သွားစမ်းလို့မောင်းထုတ်ပါတော့တယ်ဒါကိုကြားပြီးကောင်းမလေးစိတ်ဆိုးသွားတဲ့အချိန်မှာပဲအိမ်ထဲကရှေးဟောင်းပန်းအိုးကြီးဟာရုတ်တရက်မြေပြင်ပေါ်ကိုပြုတ်ကျပြီးကွဲသွားပါတယ်အားလုံးလန့်သွားကြတာပေါ့အဲ့ဒီအချိန်မှာမွေးစားသမီးဖြစ်သူကအခွင့်ကောင်းယူပြီးဒါမေမေရဲ့အကြိုက်ဆုံးပန်းအိုးကြီးလေးနေရောက်လာတာနဲ့ဘာလို့ချက်ချင်းကွဲသွားရတာလဲလို့တွေးထုတ်လိုက်ပါတယ်ဒီစကားကြောင့်မိဘတွေကကောင်မလေးကိုအေးဆက်ဆက်အကြည့်တွေနဲ့ကြည်လာကြပါတယ်ကောင်မလေးကဒေါသထွက်ပြီးလက်သီးကိုတင်းတင်းဆုပ်လိုက်တဲ့အချိန်မှာတော့လမ်းမှာပါလာတဲ့အိမ်စီကကောင်မလေးကိုစိတ်နှောက်ယှက်ပေးရင်ဒုက္ခရောက်လိမ့်မယ်လို့ကောင်မလေးပြောခဲ့တာကိုသတိရသွားပါတယ်အဲ့ဒီအချိန်မှာပဲအခန်းထဲကိုလေပြင်းတွေတိုက်ခတ်လာပြီးစပွဲပေါ်ကပစ္စည်းတွေဟာလည်းတုန်ခါလာပါတယ်ကောင်မလေးပောက်ကွဲတော့မယ်ဆိုတာကိုရိပ်မိတဲ့အိမ်စီကခီးပန်းလာပြီးမို့အပေါ်ထက်မှာသွားနာပါဦးမင်းကြီးအတွက်လက်ဆောင်တွေအများကြီးပြင်ထားပါတယ်လို့ပြောပြီးကောင်မလေးရဲ့ဒေါသကိုလွှဲဖယ်ပေးလိုက်ပါတယ်လက်ဆောင်တွေအကြောင်းကြားတော့မှကောင်မလေးကစိတ်ပြေသွားပြီးအပေါ်ထက်ကိုပြေးတက်သွားပါတယ်သူမထွက်သွားတော့မှအိမ်စီလည်းအသက်ပြင်းချနိုင်မှာတော့တယ်မိခင်ဖြစ်သူကတော့သူမသမီးဟာလက်ဆောင်ဆိုတာနဲ့ပျော်သွားတာကိုကြည့်ပြီးဦးကြောင်ကြောင်လေးလို့ထင်နေတာပါအိမ်စီကိုလမ်းမှာထူးခြားတာရှိလားလို့မေးတဲ့အခါအိမ်စီကရွာကလူတွေကသူမထွက်လာတော့ကတော့ငိုယိုပြီးနှုတ်ဆက်ကြပေမဲ့ကားလေထွက်သွားရောပျော်ပွဲရှင်ပွဲတွေလုပ်နေကြတာထူးဆန်းတယ်လို့ပြန်ပြောပါတယ်ဒါပေမဲ့မိဘတွေကတော့ဒါကိုဂရုမစိုက်ပါဘူးသူတို့ကကောင်မလေးဟာမွေးစားသမီးရဲ့နေရာမှာအစားထိုးလက်ထက်တဲ့အခါစိတ်မနှံ့ဘူးဆိုတာကိုသူများတွေမသိသွားဖို့ပဲစိတ်ပူနေကြတာပါကောင်မလေးကတော့အခန်းမဝင်သွားပြီးမွေးစားသမီးရဲ့အခန်းကိုသူမအခန်းလို့ထင်နေပါတယ်လက်ဆောင်တွေအများကြီးတွေ့တော့မှစောစောကစိတ်ညစ်တာတွေပျောက်သွားတာပါဒါပေမဲ့နေရံမှာမွေးစားသမီးရဲ့တပ်ပုံကိုတွေးလိုက်တဲ့အခါဒါငါအခန်းပဲဖြစ်ရမယ်ဒီပုံကဘာလို့ဒီမှာရှိနေတာလဲဆိုပြီးပုံကိုဖြုတ်ချလိုက်ပါတယ်ပြီးတော့သူမနဲ့တန်တဲ့အဝတ်စားတွေကိုရွေးနေတော့မှမိဘတွေရောက်လာပြီးဒါဟာမွေးစားသမီးရဲ့အခန်းဖြစ်ကြောင်းသူမအခန်းကဘေးကန်းမှာဖြစ်ကြောင်းပြောကြပါတယ်ဒါပေမဲ့ကောင်မလေးကဒီအခန်းကနေအောင်လဲရတယ်ဝရန်တာလည်းအကျယ်ဆုံးပဲသမီးရင်းကိုကြတော့ဝတ္ထုတွေထဲကလို့နှိမ်ပြီးအခန်းပြောင်းခိုင်းပါလားလို့ပြန်မေးပါတယ်အကိုဖြစ်သူကတော့စိတ်မရှိတော့ပဲနင်ကလိုင်းလာကြည့်လားမွေးစားသမီးကငါတို့နဲ့အကြာကြီးနေလာတဲ့ငါတို့ရဲ့အဖိုးတန်လေးပဲလို့ပြောပြီးသူမကိုကရင်ပေါ်ကနေဆွဲချလိုက်ပါတယ်ကောင်မလေးဒေါသထွက်လာတဲ့အခါမှာတော့အခန်းထဲကဓာတ်ပုံမှန်ပေါင်ဟာထပ်ပြီးကွဲသွားပြန်ပါတယ်အဲ့ဒီအခါကျမှဖခင်ဖြစ်သူကစောစောကပန်းအိုးကွဲတာကိုတတိယသွားပြီးဒီကောင်မလေးဟာရိုးရိုးလေးမဟုတ်ဘူးဆိုတာကိုရိပ်မိသွားပါတယ်ဒါနဲ့ပဲသူကအခန်းကိုပေးလိုက်ဖို့သဘောတူလိုက်ပါတယ်ဘာပဲဖြစ်ဖြစ်သူမကမကြခင်မှာလက်ထပ်ပြီးထွက်သွားရတော့မှကိုနောက်တနေ့မှာတော့ချမ်းသာတဲ့မိသားစုကလူတစုဟာသူတို့ရဲ့အဖိုးအိုကိုကုသပေးဖို့ကောင်မလေးကိုလာရှာကြပါတယ်အစကတော့အကူဖြစ်သူကမွားပေးစားသမီးကိုသူတို့ရှာနေတဲ့သူလို့ထင်နေပေမဲ့လူကြီးဖြစ်သူကတော့မွေးစားသမီးမှာသူတို့ရှာနေတဲ့အရှိန်အဝါမျိုးမရှိဘူးဆိုတာကိုချက်ချင်းသိလိုက်ပါတယ်။ဒါကြောင့်လက်မှာပါတဲ့အမှတ်သားကိုစစ်ဆေးဖို့ပြောလိုက်ပါတယ်။ကောင်မလေးကတော့ရွာကလူတွေဖုံးဆက်ပြောထားတဲ့အရေးကြီးတဲ့လူတွေဆိုတာဒါတွေပဲလို့သိလိုက်ပြီးသူမရဲ့လက်ဖမိုးကအမှတ်သားကိုထုတ်ပြလိုက်ပါတော့တယ်။